မင်္ဂလာပါရှင်မိုးလေဝသနဲ့စလားဗီရာညွှန်ကြားမှုဦးစီးဌာနကနေအောက်တိုဘာလ3ရက်တည့်ရက်ဒီကနေ့နေ့နဲ့9နာရီချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်ကပ်လီပင်လယ်ပြင်မြောက်ပိုင်းနဲ့မင်္ဂလာပင်လယ်မြောက်ပိုင်းတို့တွင်တိုင်နှင်းငယ်ဖြစ်ထွန်းနေပြီးကပ်လီပင်လယ်ပြင်တောင်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်တို့တွင်တိုင်အသင့်တင်မှတိမ်ထူရနေပါမယ်ထို့ကြောင့်အခြေအနေတည့
ကျန်းပြည်နယ်တောင်ပိုင်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့တွင်နေရာကျကျနေပြည်တော်မန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့တွင်နေရာကွက်ကြားမှုတည်ဆောင်ရပါမယ်။ရှမ်းရယာနှုံး80ဖြစ်ပါတယ်။ကျန်းတိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်တိုင်တင့်တင့်ဖြစ်ထုံးပါမယ်။မြမပင်လယ်ပြင်တွင်လိုင်းနေငယ်မှလိုင်းတင့်တင့်ရှိပါမယ်။လိ
Didaji, Shangonai Didaji, Eari Dine Didaji, Shambine, Chimbine, Rakhine Bine, Gin Bine Nemon Bine Ruri, Nia Quajama, Nia Jeze Motichon Yanai Mare. Nibido, Shangumu, Madeline Mune, Nidwaidre, Tignanity, Kamenzagaro, Nia Quaja, Mo Ninga, Tichon Yanai Mare, Shayano, Chalse, Pipai Shin.